မင်္ဂလာပါဆရာကတော့ပုံတတ်တော်ဘေးရင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာရဲ့ဘေးရင်မိထမင်းရှင်များခုနှစ်ရသားသမားအားလုံးကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစေလို့ဆုမောကံဆုတောင်းမြတ်တာပို့တာအပ်ပါတယ်တနင်္ဂနွေသားသမားကံချမှာကံစားတာဆန်းဆက်တာခါမှာဆိုရင်မမျောလည်းပတ်မထမဖက်နဲ့ပူတော့ကံကြီးထူးကြမယ်အလူအတပတ်သက်ပြီးအင်ချမ်းမြေတိုက်ခန့်တိုက်တာအစအအောင်ရောင်းဝယ်ရေးကိစ္စရက်တဲ့နာပတ်သက်ပြီးအောင်မြင်မယ်မမျောလည်းပတ်မထင်မှာဖက်နေငွေကြေးကိစ္စရက်တဲ့အောင်မြင်မယ်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်မြောက်ရက်ကိုခရီးမသွားရတနင်္ဂနွေသားသမီးစိတ်တော်သားထိန်ရမယ်မင်းဘမိသားစုမောင်နှမရင်းနေနဲ့ပတ်သက်ပြီးသတိထားရမယ်ဖေဖော်ဝါရီ16ကနေဖေဖော်ဝါရီလာကွန်တော်တက်မှာအတိုက်ခတ်ပြဿနာတွေနဲ့ပတ်သက်ပြီးရင်ဆိုင်ဖြေရှင်းရပါသည်လူမွေးပြဿနာကိစ္စတွေနဲ့ပတ်သက်တဲ့အကန့်ခါနာတွေမှာအတိုက်ခတ်တွေနဲ့ပတ်သက်တဲ့အနောက်ချက်တွေကြုံတွေ့နေတဲ့အတွက်အထုကယူဆိုင်ပေးရမယ်ဇကားများတာအငင်းအခုံပြဿနာပရိပခဇာတာနဲ့ပတ်သက်ပြီးတရီထားပေးနိုင်မှတောက်ယုံကြားမယ်နော်အာမခံသတ်သိလိုက်နာမရေးထိုးနဲ့ပတ်သက်ပြီးတရီထားမယ်လိန်ခွဲမရောက်ခွဲပြဿနာဖြေရှင်းရပါသည်ဇာတာဖြစ်နေတယ်ဒေါသစိတ်တွေနဲ့ပေါက်ကွဲနေတယ်။လုပ်ငန်းရေးနဲ့ပတ်သက်ပြီးအစင်မပြေမှုတွေဖြစ်နေတာကတော့တနင်္ဂနွေသားသမီး။တနင်္ဂနွေသားသမီးကံကြာမှာကန်စာတာလေးတွေကောင်းအောင်။တနင်္ဂနွေနဲ့မိမိမွေးနှံ့နေမှာနေကြစည်းလို့ကတ်လို့ပူဆော်ပေးပေးပါတကံဟလာပကံလေးတပကံစာကတ်လို့ပူဆော်မယ်ဆိုရင်လုပ်ငန်းရေးစီးပွားရေးနဲ့ပတ်သက်ပြီးအစင်ပြေမယ်။လိုအပ်နေတဲ့ကံနေနေတာတွေကံညာနေတဲ့ကိစ္စတွေအောင်မြင်မယ်။လုပ်ငန်းစီးပွားလည်းအစင်ပြေမယ်။နေနေတော့ဒေါသစိတ်ကလေးနဲ့ထိမ့်ပေးရမယ်။ဘာမှမဟုတ်တဲ့ကိစ္စကြောင့်ပြဿနာပရိပခတွေတက်တက်တဲမအဆက်တဲ့ပြဿနာတွေကြုံတွေ့ရတတ်တယ်။လုံငန်းပိုင်းနဲ့ပတ်သက်ပြီးကြုံမာသီစားတာဖြစ်နေတဲ့အတွက်ခရူးဆိုင်ပေးပါလို့ဆရာဒီနေကနေမေတ္တာရခန့်လိုပါတယ်နော်။ဆရာဒီနေစားတာဆက်ဆက်တာပါဆိုလို့ချင်းဒီဇင်ဘာလ15 16 18နောက်ပိုင်းဆိုလို့ချင်းစုံစုံထားတာတွေပြန်ရမယ်။ငွေကြေးကိစ္စရက်တွေအောင်မြင်မယ်။ကုသကံတွေတဖို့ထူချရမယ်။လုံငန်းစီပအပြောင်းလဲနဲ့ပတ်သက်ပြီးကြုံတွေ့မှုလေးတွေကြုံတွေ့လာမယ်ကုသကရေးတွေကောင်းမွန်မယ်ဇနီးအဖြစ်မကောင်းတဲ့ပျောကကင်းစင်ဝေးမယ်လို့ဆရာနေနဲ့ဒီနေရာကနေပြောကြပါရစေနော်ကြာမကြီးစာတာမှာဆိုလို့ရှိရင်သွေးလေးနဲ့ပတ်သက်တာအညောင်းအညာနဲ့ပတ်သက်တာဂယူးဆိုင်ပေးရမယ်တရေပြုတ်ပေးရမယ်တရေထားပေးရပါလိမ့်မယ်နော်မင်္ဂလာပါတနင်္ဂနွေသားသမီးကိုစိတ်နှပြကြမှာပါသည်တနင်္လာသားသမီးများဖေဖော်ဝါဒီလ16ရက်ကနေလာကုန်28ဇာတာအပြောင်းလဲနှစ်ပတ်တာကာလဇာတာဆက်ဆက်တာမှာဆိုလို့ရှိရင်အယိုးအစစ်ကြိုက်ခဲတာတွေနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်။ရောင်းမဝယ်မကိစ္စရနဲ့ပတ်သက်ပြီးကြုံတွေ့ပါသည်ဇာတာဖြစ်နေတယ်။အိမ်တော်ကြီးတင်းမြတ်တယ်။အိမ်တော်ကြီးကန်ဇာတာကောင်းမယ်။ကြောရွှင်ကြသတင်းစကားတွေကြားရမယ်။ကုသကရေးတွေကောင်းမယ်။ရောင်းရဝယ်ကိစ္စရက်တွေအောင်မြင်မယ်။မညောလင်ပန်းအိမ်ချမ်းမြေဝင်မယ်။အိမ်ချမ်းမြေရောင်းရဝယ်ကိစ္စရက်တွေနဲ့ပတ်သက်ပြီးအကျိုးထုတ်မယ်။ကုသကရေးနဲ့ပတ်သက်ပြီးကောင်းမယ်တတိထားမှာကအလောင်းကစားလောင်းကစားနဲ့ပတ်သက်ပြီးအထုတတိထားရမယ်လုံးဝအကျုံမပြုမလိုလားတဲ့ပြဿနာမလိုလားတဲ့ကိစ္စရက်တွေတောင်မှရင်ဆိုင်ဖြေရှင်းရပါသေးရှိတဲ့အတွက်တနင်္လာသားသမီးများအလောင်းကစားပိုင်းနဲ့ပတ်သက်ပြီးအထုကယူဆိုင်ပေးဖို့ဆရာအနေနဲ့မြတ်တာရခံပါရစေအကျုံမပြုတတ်ပါနော်ကြာသာပရိသသမီးစန္ဒေသသမီးတို့နဲ့ပရိပခဖြစ်ရတတ်တယ်လင်ခွဲမရောက်ခွဲဖြစ်ပါစေအနေထားလေးတွေအကြုံစဖို့ကြုံရတတ်လို့တတိထားပေးရမယ်ဂယူးဆိုင်ပေးဖို့လိုအပ်တယ်တတိထားပေးပါဂယူးဆိုင်ပေးပါအနောက်ရက်ကိုမလိုအပ်ဘဲခရီးမသွားကောင်းဘူးညအိညာနဲ့ခရီးတွေရှောင်ကြံပေးရမယ်ဂယူးဆိုင်ပေးဖို့လိုအပ်မယ်တတိထားဖို့လိုအပ်ပါတယ်လို့ဆရာဒီနေရာကနေမေတ္တာရခံပါရစေနော်ဒီလာကုန်ရက်ထက်မှာမွေးနေ့တနင်္လာနေ့မှာဥတုကလေးတွေကောက်အောင်လုပ်ငန်းစီးပွားရေးတွေအောင်မြင်သွားအောင်အကြံစီတွေရင်ရွက်ချက်တွေလောက်ဆောင်မဲ့ကိစ္စရက်တွေမှာအောင်မြင်မှုအကျိုးကျေးဇူးဖြစ်အောင်မိမိမွေးနေ့တနင်္လာဂျိုတောင်းတော့လကောက်နေအိမ်မှာတော့လကောက်ပေါက်ပေါက်တပတ်ခန့်ကတ်လို့ဥစားပေးပေးမယ်လုပ်ငန်းစီးပွားတွေအစဉ်ပြေမယ်ကျောင်းရည်ဝယ်ရေးကိစ္စရက်တွေမှာအောင်မြင်မယ်အကြံစီတွေလည်းဖြစ်မယ်လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးဝမ်းစားစရာသတင်းကောင်းလေးကြားရမယ်ဆက်လက်ပြီးတော့ဆရာဆွေးနွေးဟောပြောပေးလိုတာကတော့အင်္ဂါသားသမီးဖြစ်တယ်အင်္ဂါသားသမီးခင်ဗျာဖေဖော်ဝါရီလ16ရက်ကနေဖေဖော်ဝါရီလကုန်အထုတတိထားမယ်။ရောင်မဝယ်မကြုံမာသည့်လူလိန်လူညာခံရခွာသည့်စက်ပစ္စည်းရန်တရပျက်စီးပါသည်ဆိုပြီးဇာတာမှာဖော်ပြနေတယ်။အိမ်မှာမလိုလားတဲ့ပြဿနာရှာခံရတတ်တဲ့စကားများအရာရန်ဖြစ်ရတာ
မသိမမြတ်တာတွေကြုံတွေ့ပါသေးဖြစ်နေတယ်။တခုခုခံရတာကြောက်ပြပျက်စီးတာသတိထားပြရမယ်မလိုလားအပ်တဲ့လူမျိုးပြဿနာဖြည့်ရှင်းရတတ်တယ်။အိမ်တော်ကြီးမှာတော့ကဆောက်ကစားဖြတ်ကားများတာရံပြက်တာမသိမမြတ်တာမပြေမလည်ဖြစ်တာတွေကြုံတွေ့ရပါသေးရင်ဆိုင်ဖြည့်ရှင်းရပါသေးဆိုပြီးဖော်ပြနေတယ်။ခရူးဆိုင်ပေးပါနော်။ကိုရမွေးနေအင်္ကာနေ့မှာနေအိမ်ဖျားတော့လကောက်မွေးနံတော့ဖျားတော့လကောက်အင်္ကာချိုတောင်းတော့လကောက်တကြတပကကတ်လူပူဇော်ပေးပေးပါအခက်ခဲများပြေပြောက်ပွားပြောင်းဟလာဘေးရန်အခါခက်သိမ့်ကင်းဝေးပါစေကြောင်းအတိုက်ခအပြိုင်ဆိုင်တို့ကင်းစင်ဝေးပါစေကြောင်းစုံမော့ကောင်စုံတောင်မြတ်တာပို့ပြီးတော့ကတ်လူပူဇော်ပေးပေးပါဆက်လာပြီးတော့ဆရာဆွေးနဲ့ဟောပြောပေးချင်တဲ့နေနံလေးကတော့ဗုဒ္ဓဟူသားသမီးမဲဖြစ်ပါတဲ့ဆရာရဲ့ဗေဒီမင်းအပရိသတ်များထမင်းချင်များကုနေသားသမီးထက်ကဗုဒ္ဓဟူသားသမီးများရဲ့ကံကြမ္မာကံစားတော့ကိုဆရာအနေနဲ့ဆက်ဆက်တာအခိုင်မာဆိုရင်နဲ့နဲ့လေလင်ခွဲမရောက်ွက်ဖြစ်ရတတ်တဲ့ဘာမှအကြောင်းကိစ္စရဲ့မဟုတ်ဘဲနဲ့ကိစ္စကြောင့်လင်ခွဲမရောက်ွက်ဖြစ်ပါသေးတယ်။တဏိတကြေဆုံးခွာသွားရပါစေ။ဇာတာဖြစ်နေတယ်။မိဘအိမ်ဆင်းသွားတာ။နောက်ပြဿနာပရိပခကြုံတွေ့တာ။စိတ်သဘောထားတိုက်ဆိုင်မှုအားနည်းတာများကြုံပါသေးဆိုပြီးတော့ဖေးပါလီလာထဲမှာပေါ်ပြနေတဲ့ဖေးပါလီလာကုန်ရက်မြက်ကိုအထုတရီထားရမယ်။ဖေးပါလီ25ကျော်မှလာကုန်ပိုင်းမှာအိမ်ဆောင်ရေးသိမြတ်တာအိမ်ဆောင်ရေးပေါင်းသိမ်းရတာမျိုးအိမ်ောင်ရေးစာတာနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်။အင်္ဂါသားသမီးတာသာပရိသသမီးရန်ကိုရှောင်ရမယ်။အနာယောဂသတိထားရမယ်။အရေပြာယောဂအနာပေါက်တာတွေအနာစိမ့်တို့သတိထားပေးဖို့ဆရာအနေနဲ့မေတ္တာရခပါရစေ။အာမခံသတ်သိလလာမရေးထုတ်ရုံပြက်ကနာသတိထားမယ်။အိုးအိမ်အိမ်တွင်ပြုတ်ပြင်မုံမနာဆောင်ရရဂိန်စာတာတွေရှိနေတယ်။ကုသိုလ်ကံချမှာကုသိုလ်ကံတို့ထူကြမယ်။လာကုန်ရမျက်မှာမိမိမွေးနာတော်ဘုဒ္ဓခုနေမြမှာမြေဘာဆန်ကျော်တပတ်ကကတ်လူပူဇော်ပြီးတော့ဒုက္ခဒုက္ခကြုံတွေ့နေတဲ့အခက်ခဲတို့ကိုတိုင်တယ်ဆုတောင်းပြီးပူဇော်ပါသပြီးလူတန်းချင်းအဖြစ်မကောတော့အမောင်ပယောကနောက်ချက်တော့ကင်းစင်ဝိမံကြော်ရွှင်နိုင်မဲ့စိတ်ချတာဝမ်းသာပြီးဒီဖြစ်မယ်အိမ်ရင်းမိသားစုကောင်းကျိုးကျေးဇူးတွေခံစားဆန်စားရမယ်ကုသိုလ်ကံတို့ထူးကြမယ်လို့ဆရာအနေနဲ့မေတ္တာရခံပါရစေနော်ဆက်လက်ပြီးတော့ဆရာဆွေးနွေးဟောပြောပေးလို့တဲ့နေနဲ့လေးကတော့ကြာသာပရိသသူများရဲ့ကံကြမှာကံစားတာပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗေဒီမင်းအပရိသတ်ထမင်းရှင်များအားလုံးကိုယ်စိတ်နှစ်ဖြာကြမှာချမ်းသာတော်မူကြပါစေမင်္ဂလာပါဆရာရဲ့ဗေဒီမင်းအပရိသတ်များရောကြီးစုအားပေးနေတဲ့သူများရောကြာသာပရိသတ်သူများကံကြမှာကံစားတာနဲ့ပတ်သက်တဲ့ဟောပြောချက်ကလေးကိုဆွေးနွေးဟောပြောပေးပါစေနော်ကြာသာပရိသတ်သူများမမျော်လင့်ဘဲနဲ့တကူကြီးဖရာခုမျော်ရမယ်မမျော်လင့်ဘဲနဲ့ဖရာခုထောက်ပါရမယ်ကုသိုလ်ကံတို့တတ်မှုထူးကြမယ်ကုသိုလ်ကံကြမှာကံစားတာကောင်းမယ်။ကုသိုလ်ကံတို့အောင်မြင်ရမယ့်ဇာတာထဲမှာပါနေတဲ့မမျော်လင့်ဘက်ထီပေါက်တာဆဲပေါက်တဲ့ဇာတာမျိုးစားတွေဖြစ်နေတယ်။တနည်းအားဖြင့်အရှိတ်အိုးတိအိမ်တော်တစ်တုံနဲ့ပတ်သက်ပြီးကြုံတွေ့ဖို့ဖေဖော်ဝါရီလကုန်မှာကံကြမှာပေါ်ပြနေတယ်။နည်းနည်းလေးသတိပြုပြရမှာအတောင်အစအလောင်းကစားနဲ့ကညူးဆိုင်ပေးရမယ်။နည်းနည်းလေးချောင်းမဝယ်မှကြုံတွေ့ရတတ်တယ်။နေအိမ်မှာစက်ကရိယာပြက်စီးတာဓာတ်လိုက်တာရေနေဖို့အပူအလောင်းတတိထားပေးဖို့ခရူးဆိုင်ပုတ်ဖို့လိုအပ်မယ်ဖေဖော်ဝါရီလ23 24 25 20ရက်ကျော်တနည်းအားဖြင့်တပတ်နဲ့နှစ်ပတ်ကြာမှပုံမှန်ပြီးတတိထားပေးရမယ်ဖေဖော်ဝါရီ16 19နောက်ပိုင်းအားစပြီးတော့လုပ်ငန်းရည်တည်တည်တသားအောင်မြင်မယ်ဝင်ငွေတိုးပွားမယ်ငွေကြေးကိစ္စရက်တင်နဲ့ပတ်သက်ပြီးအဆင်ပြေမယ်မွေးနံ့သောဂျာတာပဒိနေဘရာကျော်တပတ်ကမွေးနံ့သောဂျာတာပရေတောင်ဖြစ်စေမိမိနေအိမ်မှာဖြစ်စေမွေးနေ့နဲ့မနက်ခင်းများရုံရုံကြည်ကြည်ကတ်လို့ပူဆော်ပေးပေးပါလို့ကျွန်တော်များပုံနဲ့တော်ဗေဒင်ဆရာရနိုင်ထွန်းရကုန်မြို့တော်မှာအိန္ဒိယကနေအထုမြတ်တရခန္တာနော်မင်္ဂလာပါဆရာရဲ့ဗေဒင်မင်းအပရိသတ်ထမင်းရှင်များဆက်လက်ပြီးရဆရာအနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နေနဲ့လေးတစ်ခုကတော့တောက်ကြတာသည်မြတ်ကံကြမှာပဲဖြစ်ပါတယ်ဖေဖော်ဝါရီလ16ရက်နေ့28လာကုန်နှစ်ပတ်အတွင်းမှာတောက်ကြသားသမီးများအတွက်လုပ်ငန်းရေးနဲ့ပတ်သက်ပြီးတော့စားတောက်ကုန်လုပ်ငန်းရေထွက်ကုန်ပစ္စည်းလုပ်ငန်းရောင်းဝယ်ရေးကိစ္စရပ်တွေမှာအောင်မြင်မယ်။နည်းနည်းလေးအိမ်တော်ရေးမှာတန်ကြာစကားပွားများတာစိတ်တဘောထားတိုက်ဆိုင်မှုအားနည်းတာမြင့်ခုန်တာပြဿနာကြုံတွေ့ရတတ်တယ်။ငွေရေးချေးရေးအရှိအငတတိထားရမယ်။နည်းနည်းလေးဆရာအနေနဲ့စားတာဆက်ဆက်တာမှာတာရေးနာရေးလူမှုရေးပွဲလန်းသဖြင့်လူမှုရေးကိစ္စတွေမှာဦးစီးဦးဆောင်ဆောင်ရွက်တာကိုယ်ညီဆောင်ရွက်စင်မှန်ရတာတွေဘာသာကုသိုလ်ကံဘာသာရေးကံကြမှာကံစားတာကောင်းမယ်နည်းနည်းလေးစကားများတာရံဖြစ်တာညှင်းခုန်တာတတိထားမယ်အိမ်မှာအပြည့်အစည်တွေရှိရင်စွန့်ပြစ်ပေးပါန
နေနေမွေးနေတော့တောက်ကြနေတော့၎င်းတောက်ကြဂျိုထောင်းလိုက်တော့၎င်းကံချာမှာကန်စာတာကောင်းစစ်ခြင်းနဲ့အတွက်ငချိတ်ပေါင်းတပါကံကတ်လို့ပူစော်ပေးပေးပါဒါဆိုလို့ရှိရင်လုံငါရေးစီးပွားရေးတို့နဲ့ပတ်သက်ပြီးထူးထူးခြားခြားတန်မှုထူးခြားမဲ့ကောင်းတော်ချေးကျုပ်တဲ့ခံစားဆန်းစားရမယ်လုံငါစီးပွားတဲ့အောင်မြင်လာပါလိမ့်မယ်မင်္ဂလာပါတောက်ကြသားသမီးများဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နေနဲ့လေးကတော့စန္ဒေသားသမီးများဖြစ်ပါလေစန္ဒေသားသမီးများခင်ဗျာဒီရပိုင်းမှာမမျောလင်မန်းနဲ့ဖေဖော်ဝါရီ16ရက်နဲ့ဖေဖော်ဝါရီ28လကုန်မှာတို့ထွက်တာယူကြုံရတတ်တယ်အဆွတ်ဆွဲယုံမွဲဖွဲ့ခံရတတ်တယ်ပစ္စည်းပျောက်ပြတ်တာလေးတွေမကြုံချင်မနဲ့ကြုံဖို့အလားလားလေးတွေရှိတယ်တန်ဖိုးကြီးစာရွယ်စာတန်းကရိယာသတိထားရမယ်ရုံးမြင့်ခါနာအမှုခင်းကိစ္စရင်ဆိုင်ရတတ်တယ်အချုပ်ထောင်းရက်စက်ခန့်တရားကြုံမသွားတဲ့နဲ့နေရမလုတ်တဲ့နဲ့ကိစ္စရက်တွေနဲ့ကြုံတွေ့ရတတ်တယ်စိတ်တော်သားပေါက်ခွဲပြီးတော့ရိုင်းမှုနှမှုဖြစ်တာသွေးထွက်သားယူဖြစ်တာအိမ်ရင်းမိသားစုဇကားများရဖြစ်တာမျိုးမကြုံရအောင်တတိထားမယ်ဖေဖော်ဝါရီ27 22 20ရက်ကျော်မွေးနေ့စာတာရှင်ဖေဖော်ဝါရီ20ရက်နဲ့ဖေဖော်ဝါရီ25ရက်မွေးနေ့စာတာရှင်များပို့ပြီးတတိထားရမယ်မလုံလန်းအပ်တဲ့ပြဿနာဖြစ်ရှင်းရတတ်တယ်မလုံလန်းအပ်တဲ့ကိစ္စရက်တွေပေါ်ပေါက်တတ်တဲ့အတွက်သွားရလာရစားရတောက်တာနေရထိုင်တာတွေစိတ်တော်သားတတိထားရမယ်ရှေးတောက်ထိကအနာတရားသွေးထွက်သားယူတို့ကြုံရတတ်တယ်စင်ယုံစေကဟူတာမှုခံယူရတတ်တယ်။အိမ်တော်ကြီးမှာကြီးမားတဲ့ပြဿနာမရှိဘူး။ဇနီးမောင်နှံတနည်းအားဖြင့်အိမ်တော်ကြီးသိမြတ်တယ်။မန်နဲ့မောင်သစ္စာမြင့်မယ်။အရှိအကံကောင်းမယ်။ကုသိုလ်ကံထူးမယ်။အဲ့ဒါကတော့ငရွယ်စုတို့ရဲ့ပြုတ်ရွယ်သူတို့ရဲ့စနေသားသမီးများအတွက်ဖေဖော်ဝါရီလကုန်မှာမေတ္တာရေးအစဉ်ပြေမယ်။ကုသိုလ်ကံရေးထူးကြမယ်။မိမိမွေးနံ့တော့စနေနေ့တော့လကောက်စနေနေ့စနေတောင်းမှာနော်စနေလားပဲအိမတန်ထူးခြားမယ်အောင်မြင်မကုန်သတင်းကြော်မယ်ဆေးစုတဆုမှာအမောင်ပယောကကင်းစင်ဝိမ့်မယ်တတ်တလွတ်စားပေးမယ်ကုသိုလ်ကောင်းမှုလုပ်မယ်စနေနေ့မှာဒီအခုသာပြည့်ကျော်ခုနှစ်ရက်တော့မဟုတ်နားခွက်နေတော့လကောက်တာကူယိုနော်စနေတောင်းမှာတော့လကောက်မိမိနေအိမ်မှာတော့လကောက်ရှင်တော်မြတ်ဖရာကိုကတ်လို့ပူဇော်ပေးပေးပါတာကူယိုတက်ဖလာကတ်လို့ပူဇော်မယ်အခက်ခဲတွေအတိုက်ခတ်တွေပြဿနာတွေကင်းစင်ဝေးမယ်တန်နင်းငွေသားသမီးများဟာဖေဖော်ဝါရီလကုန်ရက်မွေးနေ့နေ့မှာနေကြစည်းတပတ်ခန့်လူမယ်တနင်္လာသားသမီးမှပေါပေါတပတ်ခန့်လူမယ်အင်္ဂါသားသမီးများတကြားတပတ်ခန့်လူမယ်ဗုဒ္ဓဟူသားသမီးများမြေဘက်ဆန်မြေဘက်ဆန်ကျော်မြေဘက်စားလောစသည်ဖြင့်အစဉ်သိညာတစ်ခုတပကကတ်လို့ပူဆော်ပေးပေးမယ်ဂျာတာပရိသတ်သမ ्या ဘရားကျော်တပကကတ်လို့ပူဆော်ပေးပေးပါတောက်ကြသားသမ ्या ငချိတ်ပေါင်းတပကကတ်လို့ပူဆော်ပေးပေးပါစနေသားသမ ्या တာကူယိုတပကကတ်လို့ပူဆော်ပေးပေးမယ်မိမိတို့မွေးနေ့နေ့မိမိတို့နေအိမ်တော်တော်၎င်းနော်နေအိမ်ဖျားကိုလည်းပူဆော်လို့ရတယ်သက်ဆိုင်ရနိစ္စရဖျားစိတ်ကြီးဂျုံတောင်းတော့မှလည်းကတ်လို့ပူဆော်လို့ရတယ်မသိနားမလဲလို့မတိမရှင်းမလင်းတာဖြစ်ခင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တယ်3ညာကို45လုံး3ညာ3ညာ49 3ညာကို95လုံး6နဲ့တင်ငါတို့ထက်တိုက်ရိုက်ဆရာကိုဆက်သွယ်မေးမြန်းနိုင်ပါတယ်